အားလုံးပဲမင်္ဂလာပါကျွန်တော်ဒီတခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ Option button နဲ့ Command button ဒီနှစ်ခုကိုအသုံးပြုပြီးတော့ကျွန်တော်တို့အသုံးပြုပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဗီဒီယိုမှာ sharing လုပ်ပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ VBA သုံးမှာဖြစ်တဲ့ developer tab ကိုသွားပါသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်လိုက်နော်။နှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ user form တစ်ခုကိုအရင်ဆုံးယူပါမယ်နော်။ဒါကတော့ကျွန်တော်ရှေ့ပိုင်းမှာယူထားပြီးသားပေါ့ဗျာနော်။အဲ့တော့ဒီဟာလေးကိုဘယ်လိုမျိုးယူလဲဆိုရင်ခုမှစပြီးတော့ကျွန်တော်တို့ပထမဆုံးစအခြေတင်မယ်ဆိုလို့ရှိရင် user form တစ်ခုကိုယူမယ်။အဲ့တော့ဘယ်ရယူလို့ရလဲဆိုဒီနေရာလေးမှာကျွန်တော်တို့ဒီမှာ insert user form ဆိုတာရှိတယ်ဒီမှာ mouse နဲ့ click တစ်ချက်ပေးလိုက်မယ်နော်။ပေးလိုက်တဲ့အခါကျကျွန်တော်ရှေ့မှာ user form 1ရှိတဲ့အတွက်ဒီမှာ2ဆိုပြီးတော့ပေါ်လာတာဖြစ်ပါတယ်။တကယ်တော့မယူရသေးဘူးဆို1ဆိုပြီးတော့စမယ်ပေါ့နော်။ပြီးတော့မှကျွန်တော်ဒီနေရာမှာ user form ကိုလိုချင်တဲ့ size နေတာအကြီးသေးကိုချက်တလို့ချိန်လိုက်နော်။ချိန်ပြီးတဲ့အခါကျရင်ကျွန်တော်ဒီပေါ်မှာ title ကိုမေးခွန်းထုတ်မှာပေါ့နော်။မေးခွန်းထုတ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ label တစ်ခုကိုယူပြီးတဲ့အခါမှာကိုလိုချင်တဲ့ size နေတာအကြီးသေးချက်တလို့ချိန်နော်။ချိန်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ caption မှာကိုပေးခြင်းတဲ့နာမည်ဒီမှာတွက်ဖြတ်ပြီးတော့ကြိုက်တယ်လို့ပေးလို့ရတယ်နော်အဲ့မှာနာမည်ပေးမယ်ခေါင်းစဉ်ဟိုပါပေါ့နော်မေးခွန်းထုတ်လိုက်မယ်ထုတ်ပြီးတဲ့အခါကျရင်ကျွန်တော်တို့က option button ကိုရွေးပြီးတော့ကျွန်တော်တို့ကဒီဟာမေးခွန်းလုပ်မှာပေါ့နော်မေးခွန်းလုပ်တဲ့အခါမှာကျွန်တော်ဒီမှာဘယ်လိုလုပ်ထားလဲဆိုမေးခွန်း၄ခုလုပ်ထားတယ် beast ကအမဲသားလားဒီမှာတင်းရအကြိုက်ဆုံးအစားအစာပါလဲပေါ့နော်အမဲသားလားဝက်သားလားကြက်သားလားဒါမှမဟုတ်ဟင်းသီးဟိရလားเนาะကျွန်တော်၄မျိုးပေးထားတယ်ဥပမာအနေနဲ့အဲ့ဒါလေးတွေကိုကျွန်တော်က option button ဘယ်ကသွားပြီးတော့ယူမလဲဆိုဒီနေရာမှာ option button ဆိုတာရှိတယ်ဒီမှာတစ်ချက်နေပြီးတဲ့အခါမှာကိုလိုချင်လောက်တဲ့အနေထားပေါ့နော်ဒီမှာ mouse နဲ့ click တစ်ချက်ပေးလိုက်မယ်ပေးပြီးတဲ့အခါကျရင်ဒီမှာသူ့ရဲ့နေရာတော့ option button 1မယ်နော်အဲ့ဒါဥမှာကျွန်တော်တို့ကဒီမှာမေခွန်းအောင်ချတာဒီနေရာမှာကိုပေးခြင်းတဲ့ဟာပေါ့ဒီမှာ option မှာသွားပြီးတဲ့အခါမှာကျွန်တော်က DSB ဆိုပေးပြီးဒီအနာခောက်လိုက်နော်အနာခောက်ပြီးတဲ့အခါမှာဒီလိုမျိုးပဲကျန်တဲ့ button တွေကိုလည်းကျွန်တော်တို့ကထပ်ပြီးတော့ကိုပါကိုတီးတန့်ထပ်ပေးခြင်းလည်းပေးမယ်ပေးပဲနဲ့ဒါကိုကျွန်တော်တို့ copy ပွားခြင်းနဲ့ဆို keyboard ကပြီးကျွန်တော်တို့ control key ကိုပြီးပြီးတော့အောက်ထဲကိုကျွန်တော်တို့တက်လေးဆွဲပါလဲပေါ့နော်ကိုလိုချင်လောက်တဲ့အနေအထားမျိုးယူပြီးတော့ကျွန်တော်မေခွန်း၄ခုဆို၄ခုသာတက်လေးကျွန်တော်တို့ဆွဲလိုက်နော်ဆွဲပြီးတဲ့အခါမှာဒီမှာကျွန်တော်လိုက်ပြီးတော့မေခွန်းတွေကိုကိုကြိုက်နေတဲ့တဲ့ဟာကိုလိုက်ပြီးတော့ပေးပါအဲ့တော့ဒီမှာ option button ၄ခုပေးပြီးပါနော်ပေးပြီးသွားတဲ့အခါကျဒါဆိုကျွန်တော်က option button 4ဖြစ်သွားပြီနော်3 2နော်စသဖြင့်ကျွန်တော်တို့အကုန်လုံးကိုဒီမှာဒီနာမည်တိုင်းပဲထားတယ်ထားပြီးတဲ့အခါကျလို့ရှိရင်သူ့ကိုကျွန်တော်တို့က control လုပ်မှာဖြစ်တဲ့အတွက် command button တစ်ခုယူမယ်အဲ့တော့ command button ကိုဒီမှာတစ်ချက်နှိပ်ပါနှိပ်ပြီးတဲ့အခါမှာကိုလိုချင်လောက်တဲ့ size နေတာအကြီးတွေကိုဒီနေရာမှာချိန်လိုက်နော်ချိန်ပြီးတဲ့ဆိုရင်ဒါဆိုကျွန်တော်တို့ကဒီမှာလည်းဒီ caption မှာလည်းကိုပေးချင်တဲ့နာမည်ကိုဒီနေရာမှာပေးမယ် command button နဲ့ရတော့ချိန်ရင်လည်းချိန်မချိန်လိုက်ရတယ်ဘာမှပြဿနာမရှိဘူးနော်ဒါဆိုကျွန်တော်တို့အခုလိုပုံစံလေးရမှာဖြစ်ပါတယ်ဟုတ်ပြီဒါကကျွန်တော်ဒီဘက်မှာ user form 1မှာလောက်ထားတဲ့ပုံစံဖြစ်ပါတယ်အဲ့တော့ user form 1နဲ့မှာအခုကျွန်တော်တို့က VBA ရေးမယ် VBA ရေးမယ်ဆိုရင်ဒီ command button ကပြီးတော့စပြီးရေးရမှာဖြစ်ပါတယ်အဲ့တော့ command button မှာရေးတဲ့အခါမှာကျွန်တော်ခုနကတော့လည်းမြင်လိုက်တယ်ထင်တယ်နော်ဒီ VBA ကနည်းနည်းလေးများတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အစဆုံးမရေးပြတော့ဘူးဘယ်လိုရေးထားတယ်ဆိုတာကိုပဲရှင်းပြပေးနော်အဲ့တော့ဒီ command button ပေါ်မှာ mouse နဲ့တစ်ပတ်ကလေးနှိပ်လိုက်နော်နှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာ private command button 1 access ဆိုပြီးတော့ဒီလိုလေးပေါ်လာမယ်အလဲကစာတော့မပါဘူးပေါ့ဗျာနော်လဲကဒီကုတ်တွေကတော့ကျွန်တော်ရေးထားတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်ပထမဆုံးဒီအဖြေအတွက် answer အတွက်ဒီပေါ်မှာညချက်ထုတ်ပါ day answer as string ဆိုတာကိုရေးမယ်ရေးပြီးတဲ့အခါမှာကျွန်တော်တို့ကအခုလောဆယ်လုံးမှာသူ user form 1မှာလုံးမှာပြတဲ့အတွက် user form 1ပြီးတဲ့အခါမှာ option button ကခုနကကျွန်တော်တို့ဒီအမှတ်ကလေးတွေပေးတဲ့ option button 1ကိုထည့်ပါအဲ့လိုရေးပြီးတဲ့အခါမှာအဲ့ဒီမှာကျွန်တော်တို့ရေးထားခဲ့တဲ့အမေခွန်းတွေစာသား value က equal to true တန်အမှန်ဖြစ်ခဲ့တဲ့ဆိုရင်အဲ့ဒါကဘာမှန်ပါလဲဆိုရင် answer မှာကျွန်တော်တို့က beast เนาะအမဲသားဆိုတာမှန်ခဲ့တယ်ဆိုရင်ဒါကကြတော့ကျွန်တော်တို့က option button 1အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်เนาะအခြားတစ်ခုကိုရွေးခဲ့မယ်ဆိုရင် option button 2ကိုရွေးခဲ့မယ်ဆိုရင်အဲ့လိုကြောင့်ရေးမှဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာ a ဆိုတာကိုရေးပါအဲ့လိုပြောင်းပြီးတဲ့အခါမှာသူ့ရဲ့ option button 2မှာကျွန်တော်အဖြေက pause လို့ပေးထားတယ်နောက်တစ်ခုကကြတော့ကျွန်တော်တို့3မှာကြတော့ကျွန်တော်တို့ chicken ပေါ့နော်ကြက်သားကိုပေးထားတယ်နောက်တစ်ခုနံပါတ်4မှာကြတော့ option button 4မှာကြတော့ vegetable လို့ပေးလိုက်တယ်အဲ့လိုရေးပြီးတဲ့အခါကျရင်ကျွန်တော်တို့က s เนาะဒါ s ကဘယ်လိုမျိုးဖြစ်မှလဲဆိုဒီ answer မှာကျွန်တော်တို့ကရွေးလိုက်ပြီးသွားတယ်ဆိုလို့ရှိရင် choose the option button ဘယ်ဟာကိုရွေးလိုက်တာလဲအမဲသားရွေးရလားဝါသားရွေးတာလားကြက်သားရွေးလားဘာရွေးလဲပေါ့နော်ဒီဟာနဲ့တွဲပြီးတော့ကျွန်တော်တို့ဒီဘောစာသားကပေါ်မှာဖြစ်ပါတယ်တကယ်လို့အဲ့ဒီလိုမှမဟုတ်ဘူးဘာမှမရွေးထားဘူးเนาะဘာမှမလုပ်ထားဘူးဆိုလို့ချင်း US test မဟုတ် sorry เนาะဒီကောင်ကကြတော့ကျွန်တော်တို့ကဘာမှမရွေးထားဘူးဆို choose the option button ဘာကိုရွေးပါလို့ပြောမယ်ဒီကောင်ကကြတော့ကျွန်တော်တို့ကဘာကိုရွေးလိုက်တယ်ဆိုတာပေါ့နော်ဒီဟာနဲ့တွဲပြီးတော့ဒီဘောကစာကိုကျွန်တော်တို့ခေါ်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနားမှာ alpha 7ခံပြီးတော့ answer ကိုရေးထားတာဖြစ်ပါတယ်နော်ဒါကတော့ VBA ရေးရခြင်းရဲ့ဒီထဲမှာကုတ်တရဲ့အကြောင်းရဲ့အခြေခံသဘောတရားနော်ဒီပုံစံမျိုးလိုက်ရေးပြီးသုံးမယ်ဆိုရေးလို့ရပြီပေါ့ဗျာနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကိုစပြီးတော့ run ကြည့်အောင် run ကြည့်မယ်ဆိုတော့ဒီဘက်ကပြီးတော့ run လိုက်လေကြာနော်ဒီနေရာမှာကျွန်တော်တို့ play button လေးရှိတယ်နော်ဒီဟာလေးကိုကျွန်တော် mouse နဲ့ click ပေးလိုက်အမှ click ပေးလိုက်တဲ့အခါကျရင်အခုလိုပုံစံမျိုးနဲ့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမှာ user form 1ဆိုပြီးခေါ်တယ်ပေါ့နော်
အဲ့မှာပေါ်ပြီဆိုတော့မှကျွန်တော်အခုလောလောဆယ်ဘယ်မှမရွေးထားဘဲနဲ့ confirm button ကိုနှိပ်လိုက်မယ်ဆိုဒီမှာ US let's choose the option ဆိုပြီးတော့ကျွန်တော်တို့ရွေးခိုင်းတယ်ဘယ်ဟာကိုရွေးမလဲဆိုတာပေါ့နော် option button ကိုရွေးခိုင်းမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာကျွန်တော်ဒီမှာ water ကိုရွေးလိုက်မယ်ဆိုရင် confirm လုပ်လိုက်မယ်ဆိုဒီမှာ US let ပေါ့နော် water ကိုသူရွေးလိုက်တယ်ဆိုပြီးတော့ပြမှာဖြစ်ပါတယ် vegetable ကိုရွေးတယ်ဆို vegetable ကိုသူပြပေးမှာပေါ့နော်ကိုရွေးတဲ့ဟာကိုဒီမှာ multi ပြီးတော့လိုက်ပြီးဖော်ပြပေးမှာဖြစ်ပါတယ် Okay အဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ